Nezen dai lo me mian na le tui chin ne sai ko Sakane ne mya phyao phya mya nai ba Nalo ain de go e mya se de men pou ye pyong le Di ka ba ma ko ba ma ma le nai do Me chat pyong lai de chain ko ain ma the so A mya ဖန်ဆုံးလို့မရတာခြေကွဲဆုံးချုံမိတ်ပြောင်းတွေကိုခြောက်လာတိတ်ထားခြင်းလို့ကိုယ့်ရဲ့ဘဝမှာအရေးကြီးဆုံးမို့ချုံမိတ်ပြောင်းတွေဆိုဝေစာတော့ပန်းတွေလို့ပြောင်းတဲ့အခါပန်းပွင့်လေတာပွင့်အောင်ကဘာကြီးကိုပန်းတွေဖို့နေစဉ်တိုင်းလို့မင်းမျက်နှာလေးတွေ့ခြင်းတဲ့စိတ်ကိုစကားနဲ့မြဖြောက်ပြမရနိုင်ပါနှလုံးအိမ်ထဲကိုအေးမြစေတဲ့မင်းပုံရိပ်ပြုံးတော့ဒီကဘာမှာကိုဘာမှမလဲနိုင်လို့မင်းချက်ပြုံးလိုက်တဲ့ချိန်ကိုအိမ်မက်တဲ့ဆိုအမြဲဖန်ဆုံးလို့မရတာခြေကွဲဆုံးချုံမိတ်ပြုံးတွေကိုထားရသိမ့်ထားခြင်းလို့ကိုယ့်ရဲ့ဘဝမှာအရေးကြီးဆုံးမို့ချုံမိတ်ပြုံးတွေဆိုWe sa to pan dwe lo Me pyong de kha Pan pwe le da Pwe o Kaba ji go Pan dwe kho Chomei Tara tay ta chen lo Ko ye bwa ga Lo a so lo Cho mei pyo re so Tao ze mye pwe la lo Me pyo de kai Pa pwe le da pwe o Ka ba ji go Oh